channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့ History အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဒဏ္ဍာရီကရင်းနှီးဖွဲ့ဟာစားအောင်လူလင်းနဲ့ပရင်သမီးတော်ရဲ့အစီအဝင်ကြောင်းဖွဲ့ဟာအဆောင်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။စားအောင်လူလင်းနဲ့ပရင်သမီးတော်လေးချစ်ကြိုင်ပြီလို့ပရင်ကြီးအမြတ်ရှပြီးတော့ကိုယ်ရဲ့ပိတ်သက်ခဲ့တဲ့တဝါကူလို့အစားချလိုက်တာနဲ့ပကံအိုရောက်ဖူးသူတွေကစိတ်ဝင်စားရှာခဲ့ကြဘူးမဲလို့ထင်ပါတယ်။မြန်မာနိုင်ငံမှာတဝါကူဖျားရည်အများစွာရှိရတဲ့ကမှပကံတဝါကူဖျားကတမူထူးလို့နေပါတော့တယ်။သူရဲ့နောက်ခံဇလန်းချောင်းလေလူအများစုစိတ်ဝင်စားလေးရှိတဲ့နေရာလေးဖြစ်တာပေါ့။လာတာညမှာစောင်းတန်တရားလင်မျောလာချစ်သူနှူးရဲ့ကိုပိုင်းကပါဆိုရဲတချင်းထန်လေးရဲ့အဆုံးမှာလွမ်းမောဝဲပကံတနာရီရတဲ့ကရှင်နစ်ဖွေရဇလန်းလေးကိုမြင်တွေ့ရမှာပါ။စောင်းလူလင်လေးရဲ့ဘဝအစကတော့မျိုးစားလေးတယောက်ပေါ့။မျိုးစားလေးမှာအလွန်လှပပြီးတော့ချစ်ဖို့ကောင်းတဲ့ဇောကလျာဆိုတဲ့ညီမတယောက်ရှိပါတယ်။အဲ့ဒီညီမကနေပိုင်းစဝါကြီးနဲ့ချစ်ကြိုက်နေပါတယ်။ဒါကိုမျိုးသားကြီးကမလိုလားဘူး။စဝါကြီးကသူ့ရဲ့ညီမငယ်ကိုတကယ်မချစ်မှန်းသိရတဲ့အတွက်ကြောင့်မှညီမငယ်ကိုလည်းတားမရ။စဝါကြီးကလည်းယာရုပ်ပိုကြီးရကြောင့်ဘာမှမပြောဘဲနဲ့နေရပါတယ်။တနေ့မှာတော့မျိုးသားလေးကသူ့ရဲ့ညီမငယ်နဲ့စဝါကြီးရုပ်ကိုအပီးတိုင်းခွဲဖို့ညီမငယ်ကိုခေါ်ပြီးတော့ငင်းနဲ့အတင်းထွက်ပြေးခဲ့ပါတယ်။သူ့ရဲ့လက်စွပ်တော့စောင်းကိုပါဆွဲပြီးတော့ပေါ့။စောကလျာကလည်းတလန်းလုံးကိုငိုယိုလို့ပေါ့။ဒါနဲ့ပင်တရားတောင်ရွှေဦးမေလန်ကောင်းထဲရောက်တော့ညီမဖြစ်သူကမြင်းမောင်ဟာနဲ့ခုံချလိုက်ပါတယ်အတန်ငွေ့ငွေ့ပဲကျန်တော့တဲ့အချိန်မှာသူတို့ချက်ချင်းကိုခွဲတဲ့သူကသူမတို့လိုပဲချစ်ရသူနဲ့ခွဲပြီးတော့အခိုင်အမာအုတ်ခုထဲမှာသူသွင်းချင်းခံရပါစေဆိုပြီးတော့ချိန်စာတိုက်ခဲ့ပါတဲ့မျိုးသားလေးကလည်းပကံမျိုးကိုရောက်တော့စားအောင်လူလင်အသင်ပြောင်းပြီးတော့နေထိုင်ခဲ့ပါတဲ့ဒီနေ့စားအောင်လူလင်ရဲ့စောင်းတန်ကိုကြားသွားတဲ့ဘေးရသမီးတော်ကစားအောင်လူလင်နဲ့တွေ့ရကစပြီးသူတို့နှစ်ဦးချစ်ကြိုက်တော်ပါတယ်သူတို့နှစ်ဦးတွေ့နေကြနေရာကတော့တဝကူဖျားမှာပါဒီနေ့ဒီအချောင်းကိုတည်သွားတဲ့ဘရင်ကြီးကအလွန်စိတ်ဆိုးပြီးတော့ချစ်သူနှစ်ဦးတွေ့ဆုံစင်မှာတဝကူဖျားရဲ့အမောကိုအုံနဲ့အပီးပိတ်ခိုင်းလိုက်ပါတယ်ဒီလိုပိတ်ခိုင်းစင်မှာသမီးတော်ကပရန်တော်ကြီးကိုအုံနှစ်ချက်ကိုခြံခဲ့တောင်းဆိုခဲ့ပါတဲ့ချစ်သူနှစ်ဦးကတော့တဝကူဖျားထဲမှာပိတ်ပြီးတော့တည်ဆုံသွားခဲ့ရပါတယ်လာပြီညတိုင်းမှာဆိုရင်တဝကူဖျားစီကနေပြီးကျေကွေးဖွေစောင်းတန်ကိုကြားလေးရှိရလို့လဲဆိုကြပါရယ်ဒီဖြစ်ရကိုကြားမိသူတိုင်းကလည်းစုတ်တက်တက်ဖြစ်ပြီးတော့ပကံရောက်တိုင်းမှာတဝကူဖျားကိုရှာဖွေလေးရှိကြပါရယ်ဒါပေမဲ့တကယ်တမ်းမှာတော့ဒီဖြစ်ကပကံသမိုင်းမှာတကယ်မရှိခဲ့ပါဘူးတရင်စာဆရာကြီးချင်းမဦးတောင်းရဲ့ဝိထုသားဖြစ်ပါရယ်လွန်ခဲ့အနှစ်40လောက်ကလည်းရန်ကုန်မှာအနာကာလီဆိုတဲ့အိန္ဒိယရုပ်ရှင်ကတကားပြခဲ့ဦးပါရယ်ဒီဇလန်လေးမှာမင်းသမီးလေးကိုဖခင်ဘီရင်ကအုံရိုးပလဲစီပြီးအသေးတက်ခဲ့ပါရယ်အုတ်ရိုးစီနေစဉ်အတွင်းမှာလဲစကြောတစ်ခုလုံးကိုမင်းသမီးလေးကသူတို့အဖေအပျက်ကိုတချင်းရှည်ကြီးဆိုပြတော့ပါတယ်။နောက်ဆုံးအုတ်တလုံးစီလိုက်တဲ့အချိန်မှာတော့မင်းသမီးလေးရဲ့အတန်ရက်သွားပါတယ်။ဒီရိုးရှင်ကြောရိုးကိုယူပြီးတော့စောင်းကိုလူလင်ဇလန်းလေးကချစ်လာတာပါ။ဒီဝတ်ထုကိုအတန်ဇလန်းထုတ်ခဲ့တယ်လို့ပဲအစောတနေ့ညကလည်းပကံမြဟောင်းတနေ့ကတချင်းဖြစ်သီဆိုခဲ့ပြီးတော့ဇပွဲမှာကားပြားကြရကနေပြီးတော့တပြည်လုံးကိုပြန်သွားတော့တာပါ။ကြဖန်များတဲ့အခါတော့လူတွေကလည်းဒီစိတ်ကူးရင်ဇလန်းကိုတကယ်အပြည့်အပြည့်ထင်သွားကြပြီးတော့ပကံရောက်တိုင်းမှာတဝါကူကိုရှာလေးရှိနေကြတာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါဒီနေ့မှပြပြပေးသွားခရာကတော့ဒဏ္ဍာရီတွေကရင်းနှစ်ဖွေအားစားအောင်လုပ်နေတဲ့ဘင်းသမီးရောက်အကြောင်းပဲဖြစ်ပါရဲ့။ပိတ်သက်တို့ကဒီအကြောင်းအရာလေးကိုစိတ်ဝင်စားရဆိုလို့ရှိရင်တော့ like and share လုပ်ပေးကြဖို့လည်းမြတ်တိုင်းအခင်ချင်ပါရဲ့။ပိတ်သက်များအားလုံးကိုလည်းကျေးဇူးတင်ပါရဲ့ရှင်။